ခုမတ်လ25 26မှာကျမတွေပွဲကတော့မြို့သားဆိုင်ရုံမှာကျင်းပမှာဖြစ်ပါတယ်မြို့သားဆိုင်ရုံနေကတော့ရုပ်ရက်ကတော့အဲ့ဒီချက်မှာပြီးနိုင်ကြအောင်ကျွန်တော်တို့တည်ရှိပေးပါမယ်လူပညာရှင်တွေကတစ်ချိန်ကဘလောက်ပဲရှင်းရှင်းတောက်အောင်မြင်ခဲ့ပေမဲ့ဘဝရဲ့နေဝင်ချိန်ရောက်ရင်ခုလုံမှုနေရာတစ်ခုတော့လူရာကြောင်းအမှုပညာစည်းစာရိတ်ဘဝရိတ်တာကိုတည်ထောင်ခဲ့ကြပါတယ်စာပေဂီတသဘင်ရုပ်ရှင်အကြီးဘဘူးကတ်တွန်စရိတ်ကဏ္ဍပေါင်းစုံကအမှုပညာရှင်တွေအတွက်ရည်ရွယ်ပြီးမင်္ဂလာတော်မြို့နယ်မှာတည်ဆောက်ထားတဲ့ဘဝရိတ်တာအတွက်လိုအပ်ချက်လေးတွေဖြည့်ဆည်းပေးဖို့စီစဉ်နေကြတာပါကိုလူမင်းကအမှုပညာရှင်များအတွက်ဘဝရိတ်တာတည်ကျင်တယ်ကိုဖိုးချစ်ကလည်းသဘင်တွေအတွက်တည်ကျင်တယ်ကိုယောကလည်းဂီတသမားတွေအတွက်လှုပ်ရှင်တယ်အဲ့လိုပြောတော့ကျမကမောင်လေးရေစာပေဂီတရုပ်ရှင်သဘင်ခွဲမနေနဲ့တော့ငါတို့မြန်မာနိုင်ငံမှာရှိတဲ့ဒုံမောင်တို့မတွေချစ်ကြသလိုမျိုးပဲစာပေဂီတရုပ်ရှင်သဘင်အကုန်ပေါက်ပြီးတော့မှသူတို့တွေလူအသက်ရွယ်ကြီးရင်လို့အိုကံမကောင်းလာတဲ့အချိန်အထီးကျန်ဖြစ်လာတဲ့အချိန်သူတို့တို့ဘဝလိုအပ်ချက်တွေရှိလာတဲ့အချိန်ကမှဒီနေရာလေးမှာငါတို့ဝိုင်းဝန်းပြုစုဆောက်ရှောက်ကုသိုလ်ယူရအောင်ဆိုတိုင်ပင်ပြီးတော့မှအဲ့ဒီဆရာတော်ကိုပဒနာနိုင်ကဆရာတော်အဖြစ်ထားပြီးတော့ကျမတို့ကဒါလေးကိုတည်ဆောက်လိုက်တာဖြစ်ပါတယ်လာမယ့်မတ်လ25ရက်နေ့မှာကျင်းပမယ့်ရမုံငွေဖြောပြပွဲမှာအငိမ့်နဲ့ပြဆက်ပါဝင်စားအုပ်ရောင်းပွဲတော်နဲ့မြို့ပညာရှင်တွေရဲ့နေပြန်စီရောင်းပွဲတော်တွေကပါမြို့သားကားသယ်ယူမှာနှစ်ရက်တန်တိုင်းကျင်းပသွားမှာဖြစ်ပါတယ်။ဝင်ကြီးနဲ့လက်မှတ်စည်းနှုန်းတွေမတက်မရသေးတဲ့မြို့ပညာရမုံငွေဖြောပြပွဲကိုအလင်းနှံကြံရဲ့အဒီတာချုပ်ဦးဝင်းကြီးကလည်းစာပေကဏ္ဍကနေတစ်ဖက်တစ်လမ်းကူညီဖို့ရှိနေပါတယ်။ကျွန်တော်ကစာပေဘက်ကနေပြီးတော့ပေါ့ပေါ့တော့ဒီစာပေနိုဘယ်ပွဲတော်မှာမြတ်ခန့်ရဦးဆောင်ပြီးတော့တင်ဆက်တဲ့အစီအစဉ်လေးရှိရတယ်။ဝိဒုရေတို့နော်တော့ဟိုဆန်နေစစ်ဆရာတွေရဲ့တေးတေးပေါ်စီစဉ်တော့အဲ့အမျိုးရှိရဲအဲ့ဒါကိုပဲကျွန်တော်တို့ပြန်လုပ်ဖို့စဉ်းစားလာပါတယ်။စာရေးဆရာမတမ်းမြင့်အောင်ဦးစီးတီထောင်ခဲ့တဲ့အမှုပညာစီးစာရေးဘဝရေးတာဟာ2011ခုနှစ်ကကဗျာဆရာမောင်ရံပိုင်ကစာပေသမားတွေအတွက်တည်တဲ့အိမ်တစ်လုံးဆောက်ဖို့စီစဉ်ခဲ့ရမှာအောင်မြင်ခဲ့လို့အမှုပညာရှင်အားလုံးအတွက်ကြိုးစားခဲ့တာလည်းဖြစ်ပါတယ်။